လာပါဒီနေ့မှာတော့ကျွန်တော် Asus ရဲ့ ROG Strix 2 GR504 gaming notebook လေးတစ်လုံးကို unboxing လုပ်မှာဖြစ်ပါတယ်ဆုံးမြင်ရမှာတော့နှစ်ချက်လေးဖြစ်ပါတယ် Asus ရဲ့ gaming နှစ်ချက်လေးပါသုံးမဲ့ cable လေးတွေဖြစ်ပါတယ်Asus gaming mouse မိုက်တယ်ဗျဒီကတော့ backpack လေးဖြစ်ပါတယ်ကြောပိုးအိတ်ပေါ့ gaming ကြောပိုးအိတ်သူ့ရဲ့ plugin ထုတ်ပို့ထားတဲ့ design ကလည်းတော်တော်လေးကိုဆွဲဆောင်မှုရှိတယ်ဗျအမိုက်တယ်နောက်မှလည်းဒီ hardware ကိုအလွယ်တကူဖြုတ်လို့တက်လို့ရအောင်လုပ်ပေးထားတာတွေကလည်းတော်တော်အဆင်ပြေတယ်ဗျ upgrade လုပ်တဲ့အချိန်လိုပါလို့ဆိုရင်တော်တော်လေးကိုအဆင်ပြေတယ်အဲ့တော့သူ့ရဲ့ adapter လေးပေါ့နော် AC adapter လေးpower supply ဖွင့်တဲ့အချိန်မှာတွေ့ရတဲ့ impression ကတော့တော်တော်မိုက်တယ်ဗျ gamer တွေအတွက်တော့ဆွဲဆောင်မှုတော်တော်ရှိရလို့ပြောလို့ရတယ်စတက်လာတဲ့ကတော့ဒီ Windows နဲ့လည်းမတက်ဘူး Asus နဲ့လည်းမတက်ဘူး ROG နဲ့တက်လာတာဆိုတော့မိုက်တယ်ဗျတော်တော်လေးမိုက်တယ်ပြီးတော့ကျွန်တော်ရဲ့ unboxing video လေးပါကျွန်တော်နောက်ထပ် game shop ပြီးတဲ့အချိန်မှာရလာတဲ့ကျွန်တော်ရဲ့ experience လေးကိုလည်းကျွန်တော် video လေးလုပ်ပြီးတော့ပြန် share ပေးပါအောင်မယ်ဗျ Okay see you